Now you should Sakajiya, Bojo Jatayam Yao Sakapi, now you should Sakajima, Bigere, Mimbugere, Sakan Zaitine, Mature, Sakan Takuku, the Osan Jiao Nine, Gonzo, Uzuanya, when they swan she the Lao Tusa Tavare, a good Autovala Liani, Mayoti, Jatama Pedro, Brita Dishia, Matete, Wibe, Muri, Brita De, the Boja, Nitam Rule, Nyai, Yolim, Yo, Yinconi Bai, Sakalia, Matiaria, Nyai Webon, Boloso, Di Zanumo, Satin. ပြီးတော့လက်ခံရရှိတဲ့အချိန်အစပြီးတော့ဒီကရိုက်တာကပိုးအတွက်စိန်ခေါ်မှုလည်းကြီးရဲတောင်ဝင်လည်းကြီးရဲဇာတ်ကောင်စီရဲတစ်ခုဖြစ်တယ်ဒါပေမဲ့တေယုတ်ဆောင်ရရဲ့အခါမှာလည်းဟို ဇဝင်ကန်ကမူရင်းဆက်ကဖြစ်တဲ့ဒေါက်တာအောင်ကျော်ဦးဆက်ကမှာ1959ခုနှစ်မှာရိုက်ကူးခဲ့တဲ့ဇဝင်ကန်ကိုပို့ပြန်လဲပို့ခေါ်ခဲ့ရတာပေါ့နော်ဆိုတော့မူရင်းဆက်ကရဲ့မှာလည်းဒီဇဝင်ကန်လေးကိုဒီအတိုင်းလေးပဲရိုက်ကူးခဲ့တယ်ဆိုတော့သူတို့1959ခုနှစ်မှာရိုက်ကူးခဲ့တဲ့ဇဝင်ကန်ကိုပို့ပြန်လဲပို့ခေါ်ခဲ့ရတာပေါ့နော်အခုခေတ်ပို့လို့ဒီဟာကိုပြတ်သားတဲ့အချိန်မှာတော့
ိုက်ကူးပုံပေါ်ထားပါတယ်။ဒါပရိသတ်အနေနဲ့ကတော့ခန်းစားချက်လေးကတမျိုးဖြစ်သွားမယ်ဆိုပေမဲ့ပိုးတို့ရိုက်ကူးတဲ့အခါမှာ lighting ရဲ့ပံ့ပိုးမှုနောက်ပြီးတော့ camera angle ရဲ့ပံ့ပိုးမှုတွေနဲ့ကိုပြကျင်တဲ့ရတာရောက်အောင်အဖက်ဖက်ကနေပံ့ပိုးပြီးတော့ရိုက်ကူးခဲ့ရတာပေါ့နော်။ဒီစကားထဲမှာ trailer ဆက်ထားတဲ့ဟာကြီးကတော့တက်လျာကအိမ်အောင်ရှိအမျိုးသားတယောက်ကိုချစ်မိသွားတယ်ပေါ့ဒါပေမဲ့ဒါ trailer နဲ့ရုပ်ရှင်ရဲ့ကွာခြားမှုပေါ့ရုပ်ရှင်ထဲမှာကြာတော့ तू อ่ะဒီလူတယောက်ဟာအိမ်အောင်ရှိမှန်းမသိပဲနဲ့ तू ဟိုသူ့ဘတဘဝလုံးကိုပေးဆက်ပြီးတော့ချစ်လိုက်ရတဲ့အပေါ်မှာအိမ်အောင်ရှိမှန်းသိလိုက်ရတဲ့အခါမှာသူ့ဘဝကြီးပြိုလဲသွားတဲ့ခါတွေကိုဆက်ပြီးမြင်ရမှာပေါ့နော်ဆိုတော့ဒီဇာကားကပရိသတ်တွေကြားထဲမှာခုနဒါရိုက်တာကိုရတပြောသလိုပဲနည်းနည်းလေးမှောင်နေပေမဲ့တကယ်တမ်းဟိုဘယ်လိုပြောရမလဲတယောက်ချင်းစီရဲ့ဘဝတွေမှာအိမ်တောင်ကြီးအပေါ်မှာဖောက်ပြန်လိုက်မိလို့တက်လျာဆိုလို့ရှိရင်လည်းသူယုံကျင်တာကိုမျက်စိမိတ်စွယုံပြီးတော့ရှေ့တိုးခဲ့မိလို့စသဖြင့်ဟိုအကျိုးအကြောင်းတွေကသူတို့ဘဝတွေကိုဘယ်လောက်ထိလှုပ်ခတ်မှုတွေရှိစေတယ်ဘယ်လောက်ထိပြိုလဲသွားစေတယ်အမှုမဲ့အမှန်မဲ့လှုပ်လိုက်တဲ့အပြုတ်မှုတစ်ခုကဘဝတစ်ခုလုံးကိုဘယ်လောက်ထိပျက်စီးသွားစေရယ်ဆိုရဲဟိုဇလန်းလေးတွေပါတဲ့ခါကြောင့်ဒါဟာအိမ်တော်ကြီးဖောက်ပြန်မှုအတခါမတင်လျော်ဘူးမလုံတင်ဘူးဆိုရဲဟာကိုကွက်ကွက်ကွင်းကွင်းပြသနိုင်တဲ့ပညာပေးဇလန်းတစ်ခုလို့တော့ဘဝတော့ထင်ပါတယ်တက်လျာလို့တော့ဒေါက်တာမိုးစေတာလို့အိမ်အောင်ရှိတာကိုမပြောတဲ့သူနဲ့တွေ့မယ်တော့မထင်ဘူးပေါ့။ဘာဖြစ်လို့လဲဆိုတော့ပိုးကနည်းနည်းလေးစိတ်ဆက်တဲ့အထဲမှာပါတယ်။လူတယောက်ကိုကြည့်ပြီးဆိုရင် तू ကဘာလဲဆိုတာကိုအရင်တိတိကျကျလိုက်ကြည့်ပြီးသိချင်တာဆိုတော့လေကိုနဲ့အနီးကပ်ဆုံးမှာထားရမယ့် तू ကဘယ်လိုလဲဆိုတာကိုတေချာတော့စုံစမ်းမိမယ်ချင်ပါတယ်။ပထမဆုံးတော့သူ့ရဲ့ဟိုစက်ထမမြောက်အာယုံပေါ့အဲမင်းကလေးတွေက6 sense ရှိရလေဒီလူတယောက်ကမားနေဆိုသူတကယ်မားနေတာချင်းတယ်ဆိုတော့ကိုက first time တွေ့ရတဲ့အချိန်မှာ feeling မကုတ်ဘူးဆိုရင်ဒီလူကမကုတ်တော့ဆိုတော့အခါကျတော့အဓိကစိတ်ခံစားချက် feeling ရယ်နောက်ပြီးတော့ပတ်ဝန်းကျင်စသဖြင့်အဲ့လိုမျိုးသူ့ရဲ့အချက်အလက်လေးတွေကနေရှင်ထိုးပြီးတော့မှလူတယောက်ရဲ့စိတ်နေစိတ်ထားကိုတတ်မှတ်လေးရှိရပေါ့နောက်ပြီးတော့အချိန်ကာလအတူအတွဲမှာလည်းအားလုံးအဆုံးဖြတ်လို့မရဘူးပေါ့နော်ရေရှည်ကိုနဲ့နေရကြလားလေးကိုနဲ့စကားပြောတာများလားလေးဒီလူတယောက်ရဲ့အကြောင်းပို့ပို့ပြီးသိလာရတယ်ဆိုတော့ပိုးကတော့လူတယောက်ကိုစိတ်ကအလုံးစုံယုံပြီးပေါင်းမယ်ဆိုရင်တော့အချိန်ကြာကြီးနေမှာအဲ့လိုစိတ်ထဲရလို့ဖြစ်မိရဲ့ဟုတ်ကဲ့လေးလာမယ်ဆိုနှစ်ကြာမှာလေးလာမယ်ဆိုကြာမယ်3နှစ်3မိုးပေါ့ပိုးအရာကိုလုံးဝဟိုအမှုမဲ့အမှတ်မဲ့ဖြစ်နေတာပေါ့နော်ရင်းနှဲကြွေရဲ့ကြဲကလည်းပြတာတာအချိန်ကာလတစ်ခုရှိပြီလောလောလတ်လတ်မှလည်းစိတ်ထဲမှာနှောင်နှောင်ပဲဖြစ်နေတဲ့ခါကြတော့အဲ့မနေ့ညမှာပိုးရိုပရိုဂျူဆာအမကနေပြီးတော့ဒီဟာလေးကိုပို့လာတယ်ပို့လာတဲ့ခါမှာအဲ့အရင်အော်ပါတယ်ကိုလည်းမထင်ထားဘူးဒီပြိုင်ပွဲကိုလည်းအမှုမဲ့အမှတ်မဲ့ဖြစ်နေတဲ့ခါမှာဘာပဲဖြစ်ဖြစ်ဒီကိုရဲ့ရိုက်ကူးခဲ့တဲ့ဇလန်တွဲလေးကနေဒီလိုမျိုးအတိမတ်ပြုချင်းခံရတာအရင်မဲဝမ်းသာရဲ့ဂုဏ်ယူရဲပြီးတော့ပီတိလည်းတအားဖြစ်တယ်ပေါ့နော်ကိုအတွက်ဟိုကံကောင်းခြင်းလေးတစ်ခုကရရှိလာရဲ့လို့စိတ်ထဲမှာခံစားရတယ်
အဲဆိုတော့ဒီနိုင်ငံတကာပြိုင်ပွဲတစ်ခုမှာဒီမြန်မာနိုင်ငံက National Winner Nomination တစ်ခုအနေနဲ့ပါဝင်ခွင့်ရရဆိုတာကိုပဲဟိုအတော်လေးကိုကျေနပ်စရာဖြစ်နေပါပြီဆိုတော့ဒီထပ်ပြီးပိုကောင်းတဲ့တရုတ်ဆောင်တယောက်ပိုပြီးပြေဆုံးကောင်းမွန်အောင်လဲထပ်ပြီးကြိုးစားသွားပါအောင်မယ်ကိုရဲ့မိသားစုကတော့အကုန်လုံးပဲပေါ့နော်အဖေရဲ့မမေရဲ့ညီမလေးရဲ့ပြီးတော့အတော်ရဲ့အကုန်လုံးကပိုးအတွက်ဘယ်အချိန်မဲဖြစ်ဖြစ်နံပါတ်1နေရာကနေရက်ပြီးsupport ပေးကြရတဲ့သူတွေဆိုတော့သူတို့အားလုံးကဘာလေးပဲဖြစ်ဖြစ်တိတ်တိတ်လေးပဲဖြစ်ဖြစ်ကြီးကြီးကြီးပဲဖြစ်သူတို့အတွက်ကခံနာပြီးတော့ဂုဏ်ယူစရာဖြစ်နေရောသူတို့ပီတိဖြစ်ကြရပေါ့ယနေ့ပွဲမှာလည်းသူတို့လာပြီးအားပေးပြီးရုပ်ရှင်ကြည့်နေကြရယ်ပိုးမမေသာအနေနဲ့ဖြစ်တည်မှုလို့ပြောရလောက်အောင်ပိုးအတွက်စူးစမ်းရမှုကအများကြီးလိုအပ်ပါသေးတယ်တဆင့်ပြီးတဆင့်တနေရာပြီးတနေရာဆက်ပြီးလှမ်းဖို့ကဘယ်တော့မှမဆုံးနိုင်ဘူးပေါ့နော်ဆိုတော့ကိုယ့်ရဲ့စိတ်ဆွမ်းနေရှိသလားကိုလုံးနိုင်တဲ့အတိုင်းအတာရှိသလောက်တော့ကိုအကောင်းဆုံးစူးစမ်းသွားပါအောင်မယ်အဲ့ဒီအတွက်လည်းကိုယ့်ရဲ့မိသားစုကပံ့ပိုးပေးသလိုကိုမမိသားကိုအမြဲတမ်းချစ်ပြီးတော့ဘာပဲလုပ်လို့ support လုပ်ပေးရယ်ပိုးဘက်ကနေရည်တည်ပေးရယ်ပိုးကိုယုံကြည်ပေးရယ်ပိုးရဲ့ပြိသက်တွေလည်းရှိရယ်ပေါ့နော်ဒီပြိသက်တွေကိုလည်းဒီညနေကျေးဇူးအများကြီးတင်ပါတယ်သူတို့လေးတွေရဲ့ခွန်အားတဦးတယောက်ချင်းစီရဲ့မေတ္တာတွေနဲ့ပိုးမမိသားကဒီနေရာကိုရောက်ရှိနေပြီးတော့ဒီထက်လည်းရှေ့ဆက်ဖို့ခွန်အားတွေဖြစ်စီပါတယ်နောက်ရုပ်ရှင်ဇာတ်ကားကြီးကအော်တိုဘာလ4ရက်နေ့မှာဆိုရင်ရုံတင်ပြသတော့မှာဖြစ်ပါတယ်ဒီဇာတ်ကားလေးမှာတက်လျာခင်အဖြစ်အကောင်းဆုံးစူးစမ်းပုံဖော်ထားတာဖြစ်လို့ပြည်သက်တွေအားလုံးရုပ်ရှင်ုံမှာဘုံမမီတာကိုမမြင်ဘူးတဲ့ပုံစံလေးတစ်ခုအနေနဲ့လာရောက်အားပေးကြဖို့ဖိတ်ခေါ်ဆင်ပါတယ်